မင်္ဂလာပါခင်ဗျာ။2019ခုနှစ်မတ်လ3ရက်စနေနေ့မြန်မာပိုင်းတရင်အစီအစဉ်ကိုအရင်းနဲ့ရိုဟင်ဂျာတရင်တာနာကနေစတင်ထုတ်လင်းနေပါတယ်ခင်ဗျာ။ဒီကနေ့ပြင်ဆက်သွားမယ့်နောက်ဆုံးရတရင်တွေတင်ပါမြန်မာနိုင်ငံမှာယင်းညွန့်နိုင်တဲ့တာရိုဟင်ဂျာပြည်ထနာခွင့်ရကြမယ်လို့တရုတ်တရင်စာကရေးသားလိုက်ခြင်း။ဘုရားမြို့နယ်တရင်ချင်းကြေရွာမှာ အမျိုးသမီးများကိုမြမစစ်တပ်ကတင်းစီခေါ်ဆောင်တော်ခြင်း။ကုလသမဂ္ဂငင်းချရေးတပ်ဖွဲ့အစီအမံပေါ်လူအကြီးလူကုလသမဂ္ဂတရင်မှုရှုတ်ကားကြောက်ဆိုလိုက်ခြင်း။ဒင်းလာတဲ့နိုင်ငံမှာလူပေါင်း20000ရောက်တဲ့မနေ့တေဆုံးခဲ့တဲ့အစာအုပ်မြေလောင်မှုနဲ့ရဇဝမှုရှိတရားစွဲမှုကိုဥယျာဉ်ဌာနဝန်ကြီးတတိယဖြူကြောက်ဆိုလိုက်ခြင်း။တရင်စတင်နေပါရခင်ဗျာ။ မြန်မာနိုင်ငံကလူငယ်ပြည်ထောင်စုလေးရဲ့အဖွဲ့ဝေဖန်ခြင်းအားဖြင့်ခွင့်ရမရောက်နိုင်တဲ့ယင်းညောင်းနာသည်ဖွင့်ဆိုထုတ်တဲ့အောင်ဆောင်ရွက်ဖြစ်ခြင်းအပြင်သာတက်တာဖြောက်ခြင်းစံမှာတည်တယ်လို့တရုတ်အစိုးရအဝဂလိုဘယ်တိုင်းသတင်းစာကရေးသားလိုက်ပါရခင်ဗျာ။ သစ်တင်မှာပဲရခိုင်ပြည်နယ်ကတိပကချင်းရတဲ့တရုတ်ပြည်ကဥယျာဉ်တထောင်ကျော်ဆော်လိုဖြစ်ခြင်းနဲ့ဂျင်းဝဲတန်နေရကျော်လူတိုင်းချင်းတရားချင်းချုပ်ချုပ်ရင်းနဲ့စစ်တင်စီမံခင်ဖွင့်ဖို့တူတည်းရဲ့အခဲလေဥဆောင်ကွန်ရီနဲ့ကြောင်းချုပ်ချုပ်စီမံခင်ကြောင်းဒေသခံအများကြီးအလောက်ခံရရှိပြီးလက်စီတရားဖြစ်ထောင်းမှုလည်းများစွာရောင်းနေတော့ခဲ့ကြောင်းနဲ့သူတို့တရုတ်ချင်းရဲ့ ဒီပို့လေမဆင်မှန်ခင်ဟာတရင်သာပဋိပက္ခတွေကိုအင်းဆိုင်နေရတဲ့မြန်မာနိုင်ငံလူတိုင်းပြည်တွေအဖြစ်အရေးပါလာကြောင်းဆက်စီရှိမနေ့ကထုတ်ဝေတဲ့တရုတ်အစိုးရအဘော်သတင်းစာမှာဖော်ပြထားပါရခင်ဗျာ။ဒီနေ့ဘုရားမြို့နယ်တရုတ်ချင်းကျေးရွာတွင်မတ်လ20ရက်နေ့လယ်နနာရီဝန်ကျင်ခန့်တွင်အမျိုးသမီးများကိုစစ်တမ်းမှာဖမ်းဆီးခေါ်ဆောင်သွားကြောင်းဘုရားတော်လက်တော်ကိုယ်စားလှယ်ဦးအောင်ထောင်ရှိက ကျော်ရတယ်ခင်ဗျာ။တရင်ချင်းကြေရမှာအမျိုးသမီးများကိုငငတိတ်တည်းမှာပေါ်ဆောင်သွားပြီးပါတော်ဒီအရေးအတွက်ကိုမတိရတဲ့ကြောင်းဘုရားလွတ်တော်ကိုယ်စားလှယ်အောင်ထောင်ရှိကတတိမီဒီယာဆိုချက်ဆိုတော့ခဲ့ပါရခင်ဗျာ။တရင်ချင်းကျွာနယ်ချွန်တပေကမှာရှိသည့်ချင်းယုံချင်းကြေရမှာကြေရသားများမှာလည်းကြေရအပြင်ဘက်တွင်စစ်သားများရှိနေခြင်းကြောင်း ဒီပြင်ကျေရတဲ့ဖန်ဆီကောင်တော်တွေကိုအကျေရှာမတရားတဲ့ကြောင်းကျင်းပြင်းအချင်းမှုအောင်တင်လာတာကြောက်ရတယ်ခင်ဗျာ။နိုင်ငံတကာတည်င်းများမှာတော့ကုလသမဂ္ဂငင်းချရဲ့တင်တဖွဲ့ရဲ့ဆောင်ရွက်မှုအတုတဖြင့်ဖို့အစင်းမင်းတဲ့ကိရိယာတွေအသွင်ချနိုင်ဖို့နဲ့တတ္တာတွေ လူအရှက်တွေအဖို့နိုင်ငံတကာအသံရွက်ရေးတပ်ဖွဲ့မှတူပေးဖို့ကုလသမဂ္ဂအတွင်းမှရှုပ်အနေနဲ့ကုဒရက်စကတိုက်တွန်းလိုက်ပါရခင်ဗျာ။ပူရှုပ်ကလာပြီးအင်ဒီယေဖုံများလာတဲ့ပဋိပက္ခတွေကိုအလျံပြီးဖြည့်ရှင်းနိုင်ဖို့ငင်းချရဲ့တင့်တပ်ဖွဲ့တွေရဲ့လောက်ကိုင်းမှုလေထုတ်လာရမယ့်အကြောင်းကကွေရေးဝင်ကြည့်ပြီးနိုင်ငံချရဲ့ဝင်ကြည့်ပြီးတန်တမာတွေဆူဆူပေါင်းတရာကျော်နဲ့ ဆုံးပွဲမှာကုလသမဂ္ဂအတွင်းမှရှုပ်အနေနဲ့ကုဒရက်စကတောက်ချနေမှာထွက်လိုက်တာဖြစ်ပါရခင်ဗျာ။မာလီနိုင်ငံကငင်းချရဲ့တင်တပ်သားတွေကိုကာကွယ်မဲ့တန်ကြီးကာကာတွေနဲ့အရေးပေါ်ကိစ္စရေးစစ်ဆန်ရာရဟန်းတွေအပါအဝင်အာဖရိကတိုင်းအလေပိုင်းနိုင်ငံတွေကစီးရက်တွေအတွက်လူအရှက်တွေအတွက်ကုလသမဂ္ဂအတွင်းမှရှုပ်ကထောက်ဆိုတာဖြစ်ပါရခင်ဗျာ။လက်နက်ကင်အဖွဲ့တွင်နဲ့အကြံပေးအဖွဲ့တွ
Kenyon Javarekanya, Bikerin, Ibin, Shedama, Tesson, to Ninja Tentata, Nasekuna, Shiki Varekanya, Africa Taika, 18 Ashe Alevane, Ashe Asha Taika, Nayavantia, Nasekuna Nayama, see, Selekune, Lokaineto, Tata, Yedazova, Pateniva, Shiki Varek.
Nyanjaye Tana Duyate, Nere Atongye, Bajet Kundiye, Nga Sapri Tata Chivarekya. Inglades Nange Myodo Dakama, Lubon Nasenga Yotemne, Tesson Kere Asawu Milo Mune Tetelu, Yazawu Mune Tiaswe Melu, Uyin Tanaga Cholaivarekya, Milon Kere Asawu Ye Apo Letego, Tiawen Kwenki Shemashive, Solo Tata Chivarekya. Tai atedwe tudane, tasha solo ye saya, chupomu dima, tetene de, wenji tana, tawen shitu dwigole, toto aye yutome, uin wenji esem, zizul kringa, gdifu choke, paritamia. Bingladesh nayema, quenchuta de, atete, puvi, salta jade, asawudwi, amya amya shike wari. Daka mudo tega, sibari checha jade, jekoma, FR Toya Sude Ate Asemi Asawu Chata Brinika Milong Keda Chivare Kanya Asawu Tema Ludeha Nari Ato Chao Primi Necha Kevare Pesantu Nasangaya Ati Tukevi Tayoga Lelo Chande Tu Alum Bidu Bewa Chide Suda Ate Chunai Nelo Daka Nyudo Ye Yetafwe Du Yemingika Epi Trintanago Kyoja Kevare Kanya Mitazu wendwe pete jade, ashala dwe aya, chosun netu, chando pong mayabe, te shaon laylan, shafwe nide elo, tuga chowari kanya. Danya yato kunase lao shivi, amyasoha milang daya dine, kuta kanyo ne jawari kanya. Longchon se shamo saya, singin sikendu ya dai, layna jimashide asawudi, amyacha shine de Bangladesh na yema, Golu Lube Pesunya de Nilong Jamuri Machakana Chifale Shivarikna.